ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာနိုင်ငံရေးအကျိုးမြတ်ရမယ်စုံစမ်းစစ်ဆေးမှုတွေလုပ်ပေးဖို့ယူကရိန်းကိုဖိအားပေးခဲ့တာဟာတရားစွဲဆိုနိုင်လောက်တဲ့ပြစ်မှုတွေကိုကျူးလွန်ရာရောက်တဲ့အကြောင်းဖွဲ့စည်းပုံအခြေခံဥပဒေရေးရာကျွမ်းကျင်သူပညာရှင်တို့ကလွှတ်တော်ကိုပြောဆိုလိုက်ပါတယ်။လာမယ့်2020ရွေးကောက်ပွဲမှာပြိုင်ဘက်ဖြစ်လာနိုင်တဲ့ဒုသမ္မတဟောင်းဂျိုးဘိုင်ဒန်အပေါ်စုံစမ်းစစ်ဆေးဖို့ယူကရိန်းသမ္မတဇလန်စကီကိုမယုံမသားသွေးဆောင်တာဟာသမ္မတတဦးအပေါ်အရေးယူဖို့ဖွဲ့စည်းပုံအခြေခံဥပဒေကပြဋ္ဌာန်းထားတဲ့ကြီးလေးတဲ့ရာဇဝတ်ပြစ်မှုကျူးလွန်ရာရောက်တဲ့အကြောင်းထင်ရှားနေတယ်လို့ပညာရှင်တွေကထောက်ပြပြောဆိုခဲ့ကြပါတယ်ရှင်။အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့ပတ်သက်ပြီးကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုနဲ့တခြားကမ္ဘာခေါင်းဆောင်တွေကလှောင်ပြောင်ပြောဆိုနေပုံရတဲ့ရုပ်သံမှန်တမ်းတချို့ထွက်လာပြီးနောက်မှာတော့သမ္မတထရမ့်ဟာနေတိုးမဟာမိတ်အဖွဲ့ရဲ့ထိပ်သီးဆွေးနွေးပွဲအပြီးသက်နောက်ဆုံးကျင်းပတဲ့သတင်းစာရှင်းလင်းပွဲကိုဖျက်ပြီးတော့ဝါရှင်တန်မြို့တော်ကိုစောပြန်လည်ထွက်ခွာခဲ့ပါတယ်။အနည်း90ပြည့်ပြီဖြစ်တဲ့မြောက်အတလန်တိတ်စစ်စာချုပ်နေတိုးအဖွဲ့ဝင်ခေါင်းဆောင်တွေရဲ့ထိပ်သီးဆွေးနွေးပွဲမှာမဟာမိတ်အဖွဲ့ဝင်နိုင်ငံတွေအကြားစီးလုံးညီညွတ်မှုအင်အားကိုမပြသနိုင်ခဲ့ပဲစိတ်ဝမ်းကွဲပြားမှုတွေထင်ထင်ရှားရှားရှိနေကြတာပါရှင်။ရှင်မင်းနိုင်ငံကသဘုံလေးထံပေးပို့မဲ့ယူရန်နိုင်ငံလုံမစ်ဆိုင်းဒုံးတွေလို့ယူဆရတဲ့လက်နက်အစိတ်ပိုင်းအမြောက်အများကိုအမေရိကန်ရေတပ်စစ်သင်္ဘောတစ်စီးကကြားဖြတ်ဖမ်းဆီးမိခဲ့တဲ့အကြောင်းအမေရိကန်ဆိုရာတာဝန်ရှိသူတွေကပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့သတင်းပတ်ပုတ်ထူးနေတုန်းကအာရီပြပေလေမြောက်ပိုင်းရေပြင်မှာသင်္ဘောတစ်စီးကိုအမေရိကန်ရေတပ်နဲ့ကမ်းခြေစောက်တပ်ဖွဲ့တွေတက်ရောက်ရှာဖွေစစ်ဆေးရာကလက်နက်တွေကိုတွေ့ရှိခဲ့တာဖြစ်တယ်လို့မနေ့တုန်းကပဲသတင်းထုတ်ပြန်ပါတယ်။လက်နက်အစိတ်ပိုင်းတွေဟာအီရန်နိုင်ငံနဲ့ဆက်နွယ်နေတယ်ဆိုတာကိုလည်းတွေ့ရှိခဲ့ရတာဖြစ်ပါတယ်။သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်။